စ်ကာလနေအိမ်တွင်းမှနေထိုင်မှုအစိုးရကမိန့်ထုတ်ထားပေမဲ့မြို့သားထုတ်ရှားသူတွေကရန်ကုန်မြို့နယ်မဟာဗန်လွတ်ပန်းချံရှိမှာတက်မတော်ကိုထောက်ခံကြောင်းဆန္ဒဖော်ထုတ်ပွဲကိုလူအများအပြားနဲ့ကျင်းပခဲ့ပါတယ်။ရွှေကောဘကော်မရှင်ရဲ့စာရွက်ချက်တွေဟာမဲလေမိခိုးပြီးပါတီတစ်ခုပေါ်မှာအလေးသာစီအောင်ပြုလုပ်ခဲ့တယ်လို့ဒီဆန္ဒဖော်ထုတ်ပွဲကိုဦးဆောင်ခဲ့သူဒေါ်မိုးဟိုခိုင်ကဆိုပါတယ်။ဒါပြင်အချိန်ကဥပဒေကိုကာကွယ်ဆောင်ရှောက်တဲ့တပ်တော်ဘော်ကိုထောက်ခံသလိုလိုအပ်လာရင်လွှတ်တော်မှာတပ်တော်သားတရားရဂိုင်းလုံးထိပါဝင်အောင်တောင်းဆိုရမယ်လို့လည်းသူကဆက်ပြောပါတယ်28ရက်နေ့လပိုင်းကပြုလုပ်တဲ့ဆန္ဒဖော်ထုတ်ပွဲကိုမိုင်ကယ်ကျော်မြစ်ပါတီဖြစ်တဲ့ခြေကံလူထမ်းစားပေါ်ဝမြန်မာရေးပါတီကဥဆောင်ပြုလုပ်ခဲ့ပြီးလူအင်အားရာကျော်ပါဝင်ခဲ့ပါတယ်။တထောင်ရှိဖွဲ့စည်းပုံခြေကံဥပဒေကိုကာကွယ်ဆောင်ရှောက်ဖို့အဓိကတာဝန်ရှိတဲ့တပ်မတော်ကိုထောက်ခံတယ်လို့ဆန္ဒဖော်ထုတ်သူတွေကဗီနိုင်းဆိုင်ပေါ်တွေကိုကင်ဆယ်ပြီးကြွေးကြော်ခဲ့ကြပါတယ်။ဒီဆန္ဒဖော်ထုတ်ပွဲကိုကျင်းပဖို့ငြိမ်းစုစည်းခွင့်ပြုပေးတဲ့နေရာမှာဥပဒေနဲ့ညီညွတ်တာကြောင့်ခွင့်ပြုပေးလိုက်တာဖြစ်တယ်လို့ကျောက်တောင်မြို့နယ်ဂျက်စကန်မှုဒူရဲမှုပို့ထွန်းကမြန်မာနောက်ကိုဆန္ဒပြပွဲမှာတက်ခင်မှာဖုံးနဲ့ဖြေဆူထားခဲ့ပါတယ်။အဲစနေတင်ကြတဲ့တူရောလူကြီးဟာဟုတ်ကဲ့20ဒေါ်လောက်ယူတာလေအဲ့လိုခုရင်းနေပြီလို့ပေါ့နော်အခုဆိုလို့ကြာဟုတ်အဲ့ဘာတိုင်ကျွန်တော်တို့ကစနေတင်ကမြို့လုံးကြီးပြရတယ်မြို့လုံးကလည်းစနေတင်ကလည်းတင်ပြတာပေါ့နော်ဟောဟုတ်ကဲ့ပါဘူးဘာမျိုးလေးပါနော်ဟုတ်ကဲ့ဆန္ဒဖော်ထုတ်သူတွေဟာအောင်ဆန်းကွင်းကနေစုလေဖျားလန်းတိုင်းစုဝေးလမ်းလျှောက်လာပြီးကျောက်တောင်မြို့နယ်ကမြို့တော်ခမ်းမရှိအထိခြေတက်ခဲ့ကြတာပါမဲခိုးပြီးအာနာကိုအတ္တမရယူခြင်းသူများချေမုန်းကြချေမုန်းကြရွေးကောက်ပွဲတိတ်ခါကြအောင်မဲခိုးသူဒိုးရံသူဒိုးရံသူစတဲ့စိုက်ပုတ်တွေကိုကင်ဆယ်ပြီးကျွေးကြော်ခဲ့ကြပါတယ်ဒီဆန္ဒဖော်ထုတ်ပွဲကိုလူမှုကွန်ရက်စာမျက်နှာမှာတွေ့ရှိခဲ့ပြီးတက်မတော်ကိုချစ်မြတ်လို့တဲ့အတွက်လာရောက်ဝင်ရတာဖြစ်တယ်လို့မယံကုန်းမြို့နယ်မှာနေထိုင်တဲ့ဒေါခင်တီလာကဆိုပါတယ်သူ့အနေနဲ့ရွေးကောက်ပွဲကော်မရှင်ရဲ့ဆောင်ရွက်ချက်တွေနဲ့ပတ်သက်ပြီးမသိကြောင်းတက်မတော်ပေါ်ချစ်တဲ့အတွက်ကြောင့်ဒီပွဲမှာပါဝင်ခဲ့တာလို့သူကဆိုပါတယ်အန်တီရောဥရေချောင်းလည်းနားမလည်ဘူးကွာအန်တီရောတပ်မတော်ကိုချစ်တာပဲရှိတယ်ဥရေချောင်းရကြတော့သူ့အပိုင်သူ့ခန္ဓာနဲ့ပဲဒါတိုက်ပြီးခေါင်းဆောင်နေရပဲဒါသူတော့သိတယ်အန်တီရောကတော့ရိုးရိုးအယက်သားဆိုတော့မသိဘူးအန်တီရောသိတာတပ်မတော်ကိုချစ်တယ်အစ်စ်ချင်းသချင်းလေးဆိုမယ်အစာတူကသချင်းလေးဆိုမယ်အဲ့ဒါပဲအန်တီနားလည်ဒီဆန္ဒဖော်ထုတ်ပွဲကိုတန်ကတော်အချို့လည်းတက်ရောက်လာတာကိုတွေ့ရပြီးတို့တော်ဝင်အရေးသုံးမှတ်ကိုနိုင်ငံရဲ့လူမျိုးအတွက်ကာကွယ်ပေးနေတဲ့တပ်မတော်ဖြစ်တာကြောင့်ဝန်ရံခဲ့တာဖြစ်တယ်လို့လူချင်းရဟန်းတော်များတမကဖွဲ့ကဥပညာဝေသကပြောပါတယ်မြန်မာနိုင်ငံကြီးကိုကာကွယ်ဖို့ဟာဦးစင်းတို့ပြည်သူတိုင်းမှာရဟန်းရှင်တို့ပြည်တိုင်းမှာတာဝန်ရှိတယ်ဒီလိုပေါ်မှာမြန်မာနိုင်ငံကြီးကိုဖျက်ဆီးမယ်မြည်သည့်အဖွဲ့အစည်းမဆိုလို့ရှင်ဦးစင်းတို့ကထောက်ပြမယ်ဝေဖန်မယ်အဲ့လိုထောက်ပြတာဝေဖန်တာမကြိုက်ဘူးဆိုရင်အစိုးရမလုံနဲ့အဖွဲ့အစည်းမလုံနဲ့အာဏာရှင်မလုံနဲ့ကိုဗစ်ကာလမှာလူ့ရဲ့ရာဂရက်ပါဝင်တဲ့ဒီဆန္ဒပြပွဲနဲ့ပတ်သက်ပြီးငြိမ်းစုစည်းဥပဒေနဲ့တဘာဝဘေးအန္တရာယ်ကိုချိုးဖောက်ရောက်တဲ့အတွက်ရည်ရွယ်ဖို့လိုကြောင်းတရားလွတ်တော်ရှင်နဲ့ဦးကြည်မြတ်ကတုံ့တက်ပြောဆိုပါတယ်။အဲ့ဒါမျိုးအဲ့ဒီဆန္ဒပြပွဲဟာတစ်ကငြိမ်းစုစည်းဥပဒေကိုဖောက်ပြတယ်။နောက်တစ်ခါကျွန်တော်တို့တဘာဝဘေးအန္တရာယ်တဘာဝဘေးလက်ရှိဥပဒေကိုဖောက်ပြတယ်။အဲ့တော့မှသူတို့ကဥပဒေဖောက်ပြတဲ့ကျူးလွန်နေတဲ့ဖြစ်တယ်။အတော့ရှိအချက်မှတ်ထားတဲ့ဟာကိုပလီစားတဲ့သူတွေဖြစ်တော့ကျွန်တော်ပြန်ဆန်ရှုတ်ချပါတယ်။အဲ့တော့ကျွန်တော်ပြောပြမှာပါကျွန်တော်တို့နိုင်ငံမှာ2000ခြေကံဥပဒေအပြတ်တည်းရှိတယ်ဗျအဲ့ဒီဟာကိုအရေးယူမဲ့လူကရေတပ်ဖွဲ့ရေတပ်ဖွဲ့ကစစ်ကအောက်ကရေတပ်ဖွဲ့အဲ့တော့မဟုတ်ဘူးစစ်ကနဲ့သဟာဇာတာဖြစ်မှာတိုးလို့ဆိုတဲ့ခေါင်းစဉ်အောက်မှာအဲလာရှိမှာချိရောက်တဲ့အရေးယူမှုလုပ်ရပါမလားဆိုတော့တန်တရားရှိတယ်နော်အမားတို့ဥပဒေနဲ့ရေးပေါ့တန်တရားတော့ရှိပါတယ်နော်ဒါပေမဲ့ဆန္ဒပြဝဲတဲ့လူကြီး29ဦးသာခွင့်ပြုခဲ့တာဖြစ်ပြီးပွဲမှာပါဝင်သူတွေများပြားနေတာကြောင့်ဒီကိစ္စကိုတိုင်းဒေသကြီးအစိုးရအဖွဲ့တန်းဆက်လက်တင်ပြသွားမယ်လို့ကျောင်းသားမြို့နယ်အုပ်ချုပ်ရေးဘုတ်ကဆန္ဒပြဝဲအပြီးမှာမြန်မာနိုင်ငံကိုပြောဆိုခဲ့ပါတယ်ခင်ဗျာ။ဟုတ်ကဲ့တော့ဘုကညစီညစီတင်လာတာကဟိုလာရဲတစင်ပေါ်တင်လာတာနော်။ဟုတ်ကဲ့။လောစီတော့ခုနကတင်းတော့ကိုရာတင်ပြအောင်ပါနော်။ဟုတ်ကဲ့။ကိုရောနေတော့ဘာဖြစ်လို့မရအောင်တင်းရင်တင်ပြနိုင်မှာ။ခင်ဗျာ။အခြေအနေလေးကိုတင်းရင်တင်းနဲ့တင်းအနေနဲ့အရင်တင်ပြလိုက်အောင်မယ်လို့နော်ဟုတ်ကဲ့ပဲဟုတ်တယ်ရပါတယ်ဘောတော့တိုင်းတိုင်းဆိုးအပ်ွက်တင်ပါဦး